အမြင်နဲ့ပါတယ်နေရတာဘုရားလို့ဆိုနေပြီပြိနော်ဒီကလေးကြီးပြိနင်းနေနေတဲ့ကလေးကိုကြည့်ပါနင်းတဲ့ကလေးကဘာလို့ဆိုကြည့်ပြပါဆိုတော့နင်းတဲ့ကလေးကိုဘုရားကကြည့်လိုက်ဘုရားကကြည့်လိုက်ကြည့်တယ်ဆိုတော့နင်းလေးရှိမရှိရှိပါခင်ဗျားကမကြည့်တော့ပါလိမ့်မလို့မေးတော့ငါလည်းမဟုတ်ဘူးငါဥစ္စာလည်းမဟုတ်ဘူးတားလို့မရဘူးဖျားပေါ်ရင်းတော့ငါဥစ္စာငါလည်းငါဥစ္စာလည်းမဟုတ်ဘူးတားမရဘူးဆိုတဲ့အောင်ကြည့်လိုက်တော့မရှိရလေသိလိုက်လို့ရှင်ငါငါဥစ္စာမဟုတ်တာသိချင်ပါဘူးမှန်ပါတယ်ဒါကြောင့်အနေနဲ့ငါငါဥစ္စာလို့ရှင်လို့ရှင်ဖြင့်ဘုန်းကြီးပြေးတဲ့ဆန်းတဲ့ကျေကြီးနေလို့ကျန်တာဘာလို့နေတာတော့မေးတော့အပယ်ကလားအပယ်ငင်းမျိုးရှိကိုခင်ဗျားတို့သင်ထုတ်နေတာဆိုတော့ပေါ်ရပါဘာနဲ့ထုတ်တာငင်းမျိုးရှိကိုအပယ်ငင်းမျိုးရှိကိုသင်ထုတ်နေတယ်ဆိုတော့နောက်ကဟိုလူငယ်တွေဟောဘာကြည့်လို့လူမမြင်တဲ့လူအော်ဒါကြီးကလွယ်တာပဲသူ့ရင်ထုတ်ရလို့ကျန်တော့ဘာကြောင်လို့ဆိုအရင်ကထုတ်ပဲကျမ်းလားတကယ်လည်းလို့လားတဲ့အကြည့်ရလို့ကျင့်တယ်မရှိတာသိပါပဲကံမြင်တဲ့စိတ်ကလေးပေါ်လာတယ်ဒီမင်းမြင်မြင်ပါမြင်မြင်မြင်တဲ့စိတ်ကလေးမျိုးလုံးနဲ့ပေါ်ပါမယ်ပေါ်လာတယ်ကိုကွာလို့သူသဘောကိုဦးမြကြီးဆုံးမရှိတာနောက်ကနေညာနဲ့လိုက်ကြည့်ကြဆိုတော့ဘာတွေ့မှန်းတော့မလဲဖြစ်တယ်လည်းဖြစ်တယ်ဖြစ်တယ်လည်းတွေ့တော့ဖြစ်တာကိုလည်းခင်ဗျားကြားလို့ရပါဖြစ်တာကိုအဲ့ငါငါ့ဥစ္စာမဟုတ်ဘူးဗျာ။မှန်ပါဗျာ။ကျင်းလား။မှန်ပါဗျာ။တန်းရအောင်ပါ။မှန်ပါဗျာ။နာပြလို့ကျင်းနာဝေါ်တဲ့သူတည်တတ်နေအောင်။ငါ့ဥစ္စာပြလို့ကျင်းလည်းကိုသိမ့်တိုက်တာလည်းရရမယ်။ဒီလိုရရ။မင်းကလည်းရှင်းမြင်လိုက်လို့ရှိရင်ပဲ။အော်ငါငါ့ဥစ္စာမဟုတ်ကြောင်းကို။ပြီ။ဒီကုခန္ဓာပဲ။ဒါဝိညာဉ်နဲ့ခန္ဓာကိုပါတယ်။ကုခန္ဓာငါငါ့ဥစ္စာမဟုတ်ကြောင်းပြီ။ကဲမောင်ကြီးခင်းရမလား။မင်းတို့ခင်းလာကျိုးစားလို့လည်းပါဒါလေးကိုရှင်းထားပြီးတော့နောက်ကြရအောင်မလေးပါတယ်ဆင်းရဲမနေနဲ့နော်ဆင်းရဲမနေနဲ့ဆင်းရဲလဲလို့ရှင်းတယ်ငယ်ငယ်ကျိုးဝပြည့်အောင်ဆိုတာနဲ့ဦးမြတ်ကျိုးဝအတူတူပဲဟောတော်ရကျိုးပါရငယ်ငယ်ကြီးကျိုးဝလေးလေးငယ်ရဲ့ရှင်လေးလေးဆိုတော့ငယ်ဆိုတာပြောတာနေရဲ့နော်တကယ်ရောက်သွားတဲ့အခါကျတော့ရှင်းတယ်ရောက်တင်နေတယ်လေတဲ့။အမှန်ရဲ့တော့ဗာညာဘူးကြီးပုံငဲတဲ့ဆွေးနေတာ။တဘောကြ။ဟုတ်။ဆွေးနေပြီမှာလည်းလက်နေပါလေဒါနဲ့အမှန်ဘူးရတဲ့ရဲတော့ဗာမှုကြီးနေတယ်။အောက်ကံပြန်နေသူနဲ့တခါလေးကြည့်လို့မှုတည်တယ်လို့မှုတည်တာ။ခမင်းကြီးရှိပါ့။အနေဦးလည်းမချခင်ဖြစ်ရတယ်ဖြစ်။ရောက်သွားတဲ့ပုံမဆိုးပါဘူး။အဲဒီရလေကဘုံပိုက်တာဖောက်တယ်လေ။ဒီကရမကဒီကနေတွေးကြည့်ရင်မကြလိမ့်ထက်ကြည့်ပါ။ဒါကြည့်ဒါဖြစ်တဲ့ငဲတွေကိုသူလည်းဆင်းရဲချပြစ်တဲ့ငဲတွေပို့သေးပါဘူး။ဒီငုံဒီငဲကြီးနဲ့ဝေါ်လိုက်တယ်ဆင်းတဲ့။အတော့လို့ရှိတဲ့ဘုံလေး။ဒီကြီးပို့လိုက်တာတခါရိုးရင်းချင်ပေါက်တာလည်းအသားတွေကပေါက်ပြီးရိုးရင်းချင်စုပ်တယ်။ခန္ဓာကြီးရှိပါဘူးရှိတော့ငါအရင်ကတံပြင်းနေတယ်တဲ့ပြစ်ချလိုက်တာခဏကဆရာဟောဒီကခန္ဓာကြီးရှိပါမလားမရှိဘူးကမမြရှိဘူးနောက်ပဲရတော့မှရှိပါအဲ့ဒါကြောင့်မင်းရဲ့ဘာသူချက်ရှိတဲ့လုံးလုံးများဘွားပြီးလုံးနေနေနော်ဘွားလုံးနေကြမယ်အပြောင်းအလဲကပြောင်းနေနေရင်းနေပါလားမွေးတင်တဲ့ဒီနေ့လေလုံးမနေနဲ့တကယ်တမ်းပြလိုက်တဲ့အခါမခံနိုင်မှုဆိုတာပေးချမှတ်ပါဒီနေ့ဘုရားသိမ့်တော့ဒီငြိမ်းလို့ရမလို့ဒီကြဘုံကြီးများဖြစ်တဲ့အခါကျတော့ဥညာရက်ဆက်ပေါင်းတယ်ဒီကြဖြစ်လူကတော့အတော်လေးကျတော့ဖြစ်ခဲနာနေနာမှာပေါ့ဖြစ်တယ်ဒီနေ့ပေါ့ကတော့အဖျံလေးတော့လူကတော့တောင်းလေးကျတော့ဖြစ်လုံးဝကလေးတက်လို့မရဘူးကြီး။မနေ့ရမ်းတဲ့ဆောင်းတော်ရာကြီးတူတယ်။
ဒါကြီးဘာလို့ငံတင်လဲဒါရေရေကောင်းချင်တော့ခင်ဗျာဘုမမြင့်ကြည့်ရခင်ဗျာမြင်မှုလားခင်ဗျာဒီလိုဆင်းသွားရင်ဖုတ်တော်လုံးထားတယ်ပြောတာဒါသိကြရရှိသေးတယ်သူဆင်းသွားရင်ဘာလဲဒီနေ့ကောင်တကယ်ဘေးကျဲပြီးတော့မှကျန်တဲ့ဖုတ်ထုံးတာကြီးဘောတာသဘောကျတယ်။ဒါနဲ့လည်းတတိယကဒီလိုမြင့်ပြီးမြင့်မားရတဲ့မလောက်ဘူးပြောတာ။ဒါနဲ့ဒီလေဒါနဲ့ဒီကနပရမန်နေသူရန်လေးတဲ့မနက်ချမ်းလိုက်တော့ကတပိတ်တွေနဲ့ရေလောင်းညာသူပြတ်လေးပဲ။ဒီနေ့ကအွန်လိုင်းဆိုတော့ကျေဆွမ်းရရောက်ပြီခင်ဗျာပြပါရရပါလားနည်းနည်းဆိုရရတဲ့ပုံဒီနေ့ရည်ရရှင်းရှင်းပြစ်တာခူရဲခင်ဗျားတို့ဉာဏ်လေးကတဏှာကြီးလောက်ဒီလိုပြတဲ့ခေရလောက်များဒီအခြားရတော့ဝင်လို့ရှင်ဒီလိုဒီစိတ်တက်ပွားလွှဲရပါလိမ့်ဒီရင်ကြောင့်အကျိုးကြီးရတော့ခံနိုင်မှာမဟုတ်ဘူးကျင်းရနေရငယ်ဖြစ်ရည်ရုံလို့မျိုးသွားမလို့နဲ့ဆိုတော့ပေါ့ပါလားကျင်းနော်အဲ့တော့ပြောရဲအဲ့မျိုးစီတွေမပြောက်သွားခဲ့ရညာလမ်းနောက်ကလေးမပြုတ်သဘောကျကြပါတယ်လမ်းနောက်ကမပြုတ်တော့ဘူးတဲ့ဒီပဲ့သွားကြနောက်ပါမှတ်လို့ဆိုတော့အခုလိုလုပ်ပြမှာမဟုတ်ဖြစ်သေးဘူးလားနောက်ဝင်လို့ဆိုးကြဖြစ်မလို့ငါဘယ်လိုအောက်ကြလိုက်ကြမလို့ငါဒီစင်းလိုက်ကြတော့မလို့ကျုံးမှလာသူကလာလေရခဲ့တယ်ယနေ့တည်းအခုဒီကျောင်းကမော်ရဘူးဒီဘယ်လာတာဒီငါးလာတယ်ဒီနေ့ဒါနဲ့ငယ်မျိုးတွေဟုတ်မဟုတ်ဦးမြဆင်းရဲချက်ဟုတ်ပါပါချင်းညာဒါဖြင့်ဒါလေးကိုဦးမြလေးခေးကိုဓမ္မတွေကရေးပေးတာဓမ္မတွေပြည့်တယ်လို့ခင်ဗျာအဲ့ဒီရှိမရှိကြည့်ရမှာပဲလို့ဆိုတော့ဦးမြကြည့်ဖို့ခက်တယ်ကဲကြည့်တယ်ကံကြတော့နောက်ကနေညာလေးကြည့်တဲ့အခါကျတော့သူကတော့ညာနဲ့မြန်မာပဲရှိသလားဒီနေ့ရွေးရှိမရှိနောက်ကနေကြည့်လိုက်တဲ့အခါကျတော့ညလုံးနဲ့ကညာနဲ့လေဝင်နေကညာညလုံးနဲ့တဲ့လေဘာတွေ့မှထင်တာမရှိတာလည်းရှိတယ်ဆိုတာပဲလို့ရှိတယ်လည်းရှိသေးရဲ့မရှိဘူးအဲ့ဒါမရှိတဲ့အိဋ္ဌာလေးကဘယ်မှာလဲအနည်းငယ်ဆိုတာကလည်းပြင်ဖြစ်ပြီးမရှိတာကိုခေါ်တော့ဟောနာမို့လို့မရှိပဲဖြစ်သွားတာပဲနောက်ဆံမို့လို့ပြတ်ပြတ်သွားတာပဲဆိုတာလေညာနဲ့ထူလိုက်ဖို့လိုသေးတယ်ကဲမှန်သေးဝဲချင်းလားဒါရဲ့ကနာနောက်ဆံဟုတ်နေလို့ချင်းချင်းကိုယ်ခန္ဓာပဲကိုယ်ခန္ဓာဖြစ်ခဲ့လို့ချင်းချင်းနာနောက်ဆံထူလို့ရမှာပေါ့ဘုရားရှင်ချင်းမတန်တယ်ကဘုရားဆံမို့ပြတ်ခါအင်္ဂါနောဇာဟုတ်ပုံဟုတ်ပါဘူးအဲ့ဒီတော့မောဟမ်းတိတိဆိုရင်ဒိဋ္ဌိကတ္တနည်းနည်းလေးဒုက္ခပဲအဲဒီမှာ